宅勤務だもん。の一大事じゃない。私も協力するわ。အလုံးမဲမိင်္ဂလာပါတငယ်ချင်းတို့ ਈ ကျွန်တော်ကတော့ကိုတူရီနွေဆိုးပဲဖြစ်ပါရဲ့ဗျ။အဲ့တော့ဒီတစ်ခေါက်မှာတော့ကျွန်တော်ကဂိမ်းမတင်ဆက်ပေးပါဘူး။ဒီတစ်ခေါက်မှာတော့ကျွန်တော်ကပွန်စတာလေးတယောက်ရဲ့ biography ကိုကျွန်တော် narrator ပုံစံမျိုးနဲ့တင်ဆက်ပေးမှာဖြစ်ပါရဲ့။အဲ့တော့ကျွန်တော်ရဲ့အတန်ဆိုးကြီးကိုသီးခံနားထောင်ပေးကြပါဦးဗျာ။အလုံးမဲကျွန်တော်ရဲ့ channel ကို subscribe နဲ့ notification လေးမနေရသေးရင်နှိပ်ပေးကြပါဦး။ဒီလိုပုံစံမျိုးလေးတင်ဆက်တာကိုကြိုက်တယ်ဆိုရင်လည်းကျွန်တော်ကို feedback လေးတွေပြန်ခဲ့ပေးခဲ့နိုင်ပါတယ်။OK, ကျွန်တော်တို့စားလိုက်ကြရအောင်เนาะ。私は在宅勤務だもん。の一大事じゃない。私も協力するわ。ジャパンピアメンデミリー、ザウィンカンにまてけよせいばじゃだら。OK、カウンセリーはねねろ突散にまてじゃばり。だいめ、てかてか、ちなろ追みだが、アピアメンデミリーをパッサン4や1レワれてるてちね、かってかって追ぶじゃだわ。だそうてけべてるりパッサンあやじウィンじゃだら。တကယ်ပဲဇဝင်ကန်းထဲမှာသူတို့စိတ်ကောပါကြသလားဆိုတဲ့အကြောင်းလေးကိုသိအောင်ကျွန်တော်သူတွေနှွေးဆိုးကရှာဖွေတင်ဆက်ပေးလိုက်ရပါတယ်ဗျာ။ပထမဆုံးအနေနဲ့ပွန်စတာဟောင်းကာဆူမီခါဟိုရဲ့အင်တာဗျူးတစိတ်တည်းသားကိုကျွန်တော်ကပြောပြချင်ပါတယ်။ကာဆူမီခါဟိုကအသက်20အရွယ်ကလေးကဂျေးဝီလောကထဲကိုရောက်လာတဲ့ပွန်စတာကျဲပွင့်လေးတစ်ယောက်ပဲဖြစ်ပါတယ်။ရုပ်လဲကျော်တယ်လို့အမှုရာလဲနှွမ်းညံ့တိမ်မွေးတာကြောင့်ပွန်စတာလောကမှာနာမည်ရကျဲပွင့်တစ်ယောက်အဖြစ်နဲ့နာမည်ကြီးခဲ့ပါတယ်။သူမရက153စင်တီမီတာရှိပြီးတော့ရင်သားတွေကတော့ E cap ပဲဖြစ်ပါတယ်။ပွန်စတာဟောင်းတယောက်ဖြစ်နေပြီမဲ့အခုချိန်ထိလည်းသူ့ရဲ့ဗီဒီယိုတွေကိုယောက်ျားသားတွေကအပေးနေကြတော့မှာပဲ။ JV လောကတွေကိုမရောက်ခင်က professional ခွေးပြုစုပြထောင်ရေးအကြောင်းမှာကျောင်းသူတယောက်ဖြစ်နေစတင်နေတော့မှရှိပါသေးတယ်။တရားမှာဖြစ်ချင်တော့သူတငယ်ချင်းတယောက်နဲ့အတူအပြရုပ်ရှင်တရုတ်ဆောင်တွေစုဆောင်နေပွန်စတာရက်ကူတာတယောက်စီကိုလိုက်သွားပေးရပါတယ်။သူငယ်ချင်းကောင်မလေးကအပြမဲသမီးလို့ဖို့ရည်ရွယ်ထားပြီးမယ်လေအရန်ကိုရှက်တတာကြောင့်သူငယ်ချင်းအစားကူဖြစ်ပေးဖို့လိုက်သွားတာပါအဲဒီမှာကာဆူမီခါဟိုကအဲဒီအလောက်ကနေပတ်စံပလောက်ရလေရင်သားထိတ်တွေပါရီမဲနေကိုယောက်ျားသားတွေကကြိုက်ကြသလားလို့မေးတော့ပွန်စတာရာကူတာကကာဆူမီခါဟိုလည်းဒီအလောက်ကိုသဘောကျနေတယ်လို့ထင်ပြီးသူ့ကိုလည်းပွန်စတာတယောက်လို့ဖို့ကန့်လန့်ခဲ့တာပါအဲ့ဒီချိန်တော့ကာဆူမီခါဟိုကခွေးပြုစုပြထောင်ရေးကြောင်းဒေါက်ဂရမ်မီမှာပွဲတော်မယူရသေးပါဘူး။တစ်ချိန်တည်းမှာပဲအိမ်မွေးတိဆက်ဆိုင်ပတ်စတိုလီတစ်ခုအနေနဲ့လည်းကာဆူမီခါဟိုကိုအလုတ်ကန်လန်ထားပါသေးရဲ့။ပထမတော့ဂျေးဝီအလုတ်ကိုရောပတ်စတိုအလုတ်ကိုရောနှစ်ခုလုံးလုံနိုင်အောင်လုပ်မယ်လို့အစီအစဉ်ဆွဲခဲ့ပါတယ်။ဒါပေမဲ့သူ့မန်နေဂျာကအလုတ်နှစ်ခုလုံးလုပ်ရင်စူချိုးတွေများလာနိုင်တယ်။ပို့ပြီးတော့မှဝင်ပြီးနိုင်တယ်လို့တိုက်တွန်းတာကြောင့်အလုတ်တစ်ခုတည်းကိုပဲလှုပ်ဖို့အဆုံးဖြတ်ချက်ချခဲ့တာပါအဲ့ဒါနဲ့ပဲပွန်စတာလှုပ်ဖို့ဆုံးဖြတ်လိုက်တာပေါ့ဘလို့ရွေးချယ်ခဲ့လဲလို့အင်တာဗျူးသမားကမေးတော့ကာဆူမီခါဟိုကပတ်စတိုအလုတ်ကအချိန်မရွေးလှုပ်လို့ရတယ်လို့တွေးမိတယ်ဂျေးဝီအလုတ်ကတော့ငယ်ရွယ်တုန်းပဲလှုပ်လို့အဆင်ပြေတယ်လို့တွေးမိရကြောင်းဂျေးဝီလောကတွေကိုရောက်လာခဲ့တာပါလို့ပြန်ဖြေခဲ့ပါတယ်အထက်တန်းကျောင်းတော့ကဘလို့လူမျိုးလဲလို့အင်တာဗျူးသမားကမေးတော့ရှိပါကအမျိုးသမီးအထက်တန်းကျောင်းကိုပဲတက်ခဲ့ပါရင်ညီမကအတန်းတက်တာရှားတယ်တက်ရင်လဲစာသင်ချိန်တွေမှာအိပ်ပျော်နေတာမအိပ်ရင်လဲခေါင်းမှာဟန်တိုင်းကော့စမစ်တွေခိုးဖက်နေတာလို့ရည်ရင်းနဲ့ဖြေခဲ့ပါရင်ဟန်တိုင်းကော့စမစ်ဆိုတာကဂျပန်အခေါ်အပြာရုပ်ပြကတ်တုန်တွေကိုခေါ်တာပါအဲ့ဒီမှာပဲအင်တာဗျူးသမားကလန့်ပြီးတော့ဟန်တိုင်းကော့စမစ်ဖတ်တယ်ကျောင်းဝအချားကောင်မလေးတွေကရောဟန်တိုင်းဖတ်ရတာကြိုက်လားလို့အလံတကြားပြန်မေးတော့ကျောင်းဝအမျိုးသမီးကျောင်းလေးကောင်လေးတယောက်မှမရှိတော့ကောင်လေးတွေကို crazy ဖြစ်တဲ့သဘောပါပဲညီမတို့တငယ်ချင်းအုပ်စုတွေဆိုရင်အတန်းအားချိန်တွေမှာဟန်တိုင်း cosmetic တွေဖတ်တယ်တခြားလိန်စိန်နှိုးကြွစီတဲ့ sari ဖတ်တယ် blue job ပေးနေတဲ့လေ့ကျင့်ကြတယ်လို့ဆိုပါတယ်တကယ်ကိုအမျိုးသမီးကျောင်းကမနိုင်စင်လေးတွေပါပဲကောင်လေးမပါပေနဲ့ကျောင်းမှာ blue job ကိုဘလို့လေ့ကျင့်ခဲ့လဲလို့မေးတော့ကာဆူမီခါဟိုကတလူပြောပါတယ်ဆိုရာပလင်းအလွတ်တလုံးကိုယူလိုက်ပြင်းရှာကိုပလင်းပေါက်တဲ့ထုတ်ထည့်ပြီးလေ့ကျင့်မှာအဲ့လိုလေ့ကျင့်တာကရှာကိုလည်းတန်မာလာစေတယ်လို့အကောင်းဆုံးဘလူးဂျော့ကိုလည်းပေးနိုင်စွမ်းရှိတယ်။ညီမတို့ကလိမ်မှုဘွားကိုစိတ်ဝင်စားတဲ့ပြင်းနေတဲ့ကျောင်းသူလေးတွေပါပဲလို့ဖြေခဲ့ပါတယ်။အင်တာဗျူးတွေကိုကြည့်လိုက်တာနဲ့ကာဆူမီခါဟိုရဲ့ lifestyle ကလုံးဝကိုလွတ်လပ်ပြီးတော့သူခံစားချင်တဲ့အရာတိုင်းကိုလွတ်လွတ်လပ်ပပပခံစားတတ်တာကိုတွေ့ရမှာပါ။အထက်တန်းကျောင်းသူဘွားကလေးကဟန်တိုင်းကော့စမစ်တွေကြိုက်တဲ့ဘလူးဂျော့ကိုလက်တွေ့လေ့ကျင့်ခံဆင်တဲ့ကောင်မလေးတယောက်ကအလုံးမှာကိုတကယ်ပဲဖီလင်းရှိရလားဆိုတော့သူ့ရဲ့အင်တာဗျူးထဲမှာဒီလိုမျိုးဖော်ပြထားပါတယ်။အင်တာဗျူးရဲ့အလေလောက်မှာအင်တာဗျူးသမားက
Kasumi Kaho ကို လိန်ဆက် ဆိုင်ရတာ ဘယ်လို နေလဲ လို့ မေးတော့ Kasumi Kaho က မြမ အေဝီ မေးသမီး မလောက်ခင် ငငယ် တော့ က စက်ကိစ္စ ဆိုတာ ယောက်ျား ယူ နေပဲ ဆိုင်နေ လို့ တွေးခဲ့တာ သူတို့ ပဲ တားမယ် မြမ ခန္ဓာ ကို က သူတို့ အတွက် တာယာမှု တွေ ပေးဖို့ တတ်တတ် အသုံး တော် ခံယုံ ပဲ လို့ တွေးခဲ့တာ ဒါပေမဲ့ အေဝီ မေးသမီး တယောက် ဖြစ်လာတော့ မြမ ထင်တာ မှားမှန်း သိလာတယ် အဲ့ဒီ အလုပ်မှာ security အမျိုးမျိုး ကို လေ့လာခွင့် ရခဲ့တယ် ညီမလည်းခံစားလို့ကောင်းတော့သဘောပေါက်လာတယ်အဲ့ဒါကြောင့်စက်ကိစ္စတွေကိုသဘောကျလာခဲ့တယ်လို့ဖြေခဲ့ပါတယ်ပထမဆုံးအေဝီစင်းကိုရိုက်ကူးတော့ကကြောက်ခဲ့ဘူးတဲ့အကြောင်းကိုလည်းပြသရုံဆောင်တယောက်ရဲ့ပထမဆုံးအတွေ့အကြုံအဖြစ်နဲ့ပြောပြခဲ့ပါတယ်ကင်မရာရှိမှာသူရောဆောင်ရတဲ့အတွေ့အကြုံကကြအရန်ကိုအသိဖြစ်နေတယ်ရိုက်ကူးရေးတခြားလုံးလည်းအရန်ကိုတုံးလုံးနေရပြီးတော့အရန်လည်းစိတ်လှုပ
ကိုတတတတမရှိတဲ့အတွေ့အကြုံကြီးပါပဲဆိတ်လှရှာတာကိုကြောက်ဖို့ကောင်းတော့နှစ်ခုလုံးပါပဲလို့ပထမဆုံးအတွေ့အကြုံကိုဖောက်သိချခဲ့ပါတယ်ကာဆူမီခေါရဲ့အင်တာဗျူးရဆိုရင်ဂျေးဝီအလုပ်ကိုသဘောကျနေတဲ့ပုံမှာပဲပြီးတော့ဇဝင်ကန်းနေမှာသူကိုယ်တိုင်လက်စိတ်ပါနေတယ်လို့ဆိုတာကြောင့်ကာဆူမီခေါကိုတွေ့ကြတော့ပတ်စံလေးရဝမ်းလေးဝါးတဲ့အလုပ်မျိုးဖြစ်နေမှာအသေးချပါပဲ ခုချိန်မှာတော့ကာဆူမီခေါကဂျေးဝီလောကနေအနာယူသွားခဲ့ပြီပဲဖြစ်ပါတယ်။โอเคကျွန်တော်နာရေတာအနေနဲ့အခုတင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုသဘောကျကြလိမ့်မယ်လို့ထင်ပါတယ်။ကျွန်တော်ရဲ့ channel လေးကို subscribe နဲ့ notification လေးနှိပ်ပေးခဲ့ပါဦး။နောက်နေမှာလည်းကျွန်တော်နောက်ထပ်အတက် main video တရားနဲ့ပြန်လာခဲ့ပါမယ်ဗျ။โอเคအတက် gain တွေကိုလည်းကျွန်တော်အများကြီးတင်ဆက်ပေးနေအောင်ပါ။ကျွန်တော်သူတွေနဲ့ဆိုပါ